ရွှေမြောင်ရကွန်ဒိုကလင်းတို့တွေကိုအနေနဲ့ကင်းနိုင်မဲ့တခြားနေရာကိုပြောင်းရွှေ့နိုင်မှုစီစဉ်မယ်လို့မင်္ဂလာတောင်ညတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောပါရတယ်။တင်းတင်းစောသတင်းပေးပို့ထားပါတယ်ရှင်။ဆယ်နှစ်ကျော်ကြာလာတဲ့အထိလူနေထိုင်ခြင်းမရှိတဲ့ရွှေမြောင်ရကွန်ဒိုမှာလင်းတို့တွေတိတ်နေချီပြီးခိုးအောင်နေကြတာဖြစ်ပါတယ်။အဲ့ဒီလိုခိုးအောင်နေတာ9နှစ်လောက်ကြာပြီဖြစ်တယ်လို့အဲ့ဒီနားမှာနေထိုင်သူတွေကပြောပါရတယ်။လင်းတို့တွေကိုရှင်းပြလိုက်ရင်အင်းဆက်ပေါက်ပွားရာကနေအန္တရာယ်များလာမှစိုးရင်ရလို့တခြားနေရာကိုရှေ့ပြောင်းမှုစီစဉ်မယ်လို့မင်းလာတောင်ကျွန်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကပြောပါရယ်တစ်ခုကရှင်းပြမလားနောက်တစ်ခုကရွှေ့ပြောင်းမလားဆိုတဲ့နေလန်းတစ်ခုပေါ့နော်ဟိုကျွန်တော်တို့ကတော့ရွှေ့ပြောင်းမယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့အားပေးတယ်ရှင်းပြမယ်ဆိုတဲ့ကိစ္စကိုအားမပေးပါဘူးရှင်းပြရင်အဲ့ရှင်းပြတဲ့အကောင့်တွေကအဲ့ကြတော့မှသူ့ရဲ့တေဝါတော့မှသူ့ရဲ့ဘော်ဒီရဲ့အင်းဆက်တွေပေါ့အဲ့ဒီအကောင့်ကတကယ့် virus ဖြစ်လို့ဒုက္ခပေးကောင်းရည်တသိမ့်တန်းရှိလို့ရှိရင်ထွက်လာမယ်ဗိုင်းရပ်စ်ကဘလို့မှထိမနေတဲ့အခြေအနေကိုရောက်သွားမယ်ရွှေ့ပြောင်းမယ်ဆိုတဲ့နေရာတစ်ခုကိုရှာရမယ်ဘလို့နည်းနဲ့ရွှေ့ပြောင်းမလဲဆိုတဲ့အခြေအနေဒါကတော့ဖန်တီးရမှာရှိတယ်ရွှေမြောင်ရကွန်ဒိုနားမှာနေထိုင်သူတွေကတော့လက်တလုံးမှာဖြစ်နေတဲ့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးအခုလိုလင်းတို့တွေအများကြီးခိုးအောင်နေတာကိုစိုးရိမ်နေကြတာဖြစ်ပါတယ်အခုလင်းတို့တွေကကိုရိုနာဗိုင်းရပ်စ်နဲ့တော့မသက်ဆိုင်ပေမဲ့လင်းတို့ကိုက်ခံရရင်ခွေးယူးပြန်ရောဂါဖြစ်နိုင်တဲ့အခြေအနေတွေတော့ရှိတယ်လို့ဆိုပါတယ်လင်းတို့ရရှိရင်ဘေးနားကနေအိမ်တွေမှာကိုအောင်လာမှာကိုလည်းစိတ်ပူနေရလို့ဂရုစိုက်ရှင်းစေချင်တယ်လို့ဆိုပါတယ်လင်းတို့ရရှင်းလင်းဖို့အတွက်ကတော့သူပြည့်ဒါနဲ့ကျွမ်းကျင်တဲ့လူတွေနဲ့နည်းနည်းအကြံဉာဏ်ယူသင့်မှထင်တယ်ဥရောကတော့ဒီပတ်ဝန်းကျင်ကိုဒီလင်းတို့တွေမရောက်လာဘူးတော့အဓိကထားစေချင်တာဗောနော်ဥမာဥရောဒီတိုက်တာဒီအဆောက်ဦးဒီခေါင်းမိုးဒီသူတို့လင်းတို့တွေခိုးအောင်လုပ်ရတဲ့နေရာတွေကိုဗောနော်အဲ့အဲ့မျိုးလေးတွေတေချာလေးစီမံပြီးတော့လေဟိုလှုပ်ပေးရင်ပူပေါင်းတာပေါ့လင်းတို့ရှင်လင်းရေးကိုတော့အများဆုံးဆောင်ရွက်မှာဖြစ်ပြီးအဲ့ဒီအတွက်ကုန်ကြစီလင်းတို့တွေကိုတည်ပြီးတန်ရှင်းရေးလုပ်မဲ့ဝန်ထမ်းတွေအတွက်ကျန်းမာရေးကအစားတွက်ချက်ပြီးတရိသာကြီးအစိုးရဖွဲ့နဲ့လှုပ်ဆောင်မယ်လို့ဆိုပါတယ်လင်းတို့ခေါအောင်နေတဲ့နေရာကတော့မင်္ဂလာတောင်ညွတ်မြို့နယ်တောင်ညွတ်ကြီးရောက်ကမှရှိတဲ့ရွှေမြရကွန်ဒိုအပိုက်တင်မှာဖြစ်ပေါ်နေတာပါလင်းတို့တွေကတော့ညနေ6နာရီဝန်းကျင်လောက်မှာအပြင်ကိုထွက်လေရှိပြီးထွက်ချိန်ကတော့နာရီဝက်ခန့်ကြာတယ်လို့သိရပါတယ်မနက်မိုးလင်းကန်ဒီမှာတော့အဲ့ဒီလင်းတို့တွေဟာအဲ့ဒီအဆောက်အဦစီကိုပြန်လာကြတာဖြစ်ပါတယ်ကျွန်မတင်းတင်းစောပါ